ကောဘာတော်ကောဘာကအဖွဲ့ဟာလက်ဆက်ငွေနဲ့ဂရုံးငွေကောက်ခံရမှာပို့နေမြင်တာမှုရှိတဲ့အတွက်ကောဘာကဥက္ကဋ္ဌအပါဝင်55ဦးကိုကျောင်းမတော်မြို့နယ်တရားရုံးမှာအမှုအမှတ်900ဆရာသရာကြီးပုံမှ450ရာဆွဲဆိုထားတယ်လို့တရားဆွဲတဲ့ဒေသခံတွေကပြောပါတယ်ဂရုံးနဲ့ကောဘာကဒီယခုတက်ရှိကောဘာက6ဦးပါခင်ဗျနန်းထိုင်နဲ့နန်းထိုင်နဲ့နန်းထိုင်ကခုနှစ်ဦးပါခင်ဗျဒီနောက်ပြီးကျစီးမှာကြီးကြရ
ကျွန်တော်ကိုအဲ့ကြတဲ့မှာလည်းတူတယ်ခေါင်းပေါင်းမှာလည်းတူတယ်နာနာနေနတ်ဒီမှာလည်းဆက်ပါလူကန်ဌာနကြီးခုနှစ်ခုကတလမှာ၄သိန်းပဲအပါဒီကျက်မကောက်ဆိုတာသိလို့မလို့အများကြီးတူတယ်ဆန္ဒအရကိုစိုးညွန့်ကနေပြီးတော့မှဥဆောင်ပြီးတော့ကျောင်းတော်မျိုးနဲ့တရားရုံးမှာတရားဆွဲဆိုနေပါတယ်ခင်ဗျပုတ်ပါတော့ကလကောဘကအုတ်ခရာကတော့တမန်ငွေအချိုးစားကိုအရင်ကောဘကအဖွဲ့အတိုင်းကန်ထရိုက်ပုံစံမျ
ဥရုတတလေးလာပဲရှိနေတာမို့လို့ဥရုကအာလုံးကြီးနိုင်ပြီးမှတိုးသေးမတိုးသေးချိန်ခါရီးကပြောင်းသွားတယ်အဲဘယ်တော့တိုးရမလဲဆိုတော့ကျွန်တော်တို့ကသူတို့နဲ့ဟိုနေကြပါပုပ္ပတော်ဟာမန္တလေးတိုင်းကြောက်ပရောင်မြို့နယ်အတွင်းမှာတည်ရှိပြီးဗကံဖျားဖူးခီးစဉ်တွားရောက်လူတိုင်းတွားရောက်လေပတ်ကြတဲ့နေရာတစ်ခုပါပုပ္ပတော်အနီးကအောင်တိကုန်းမှာရှိတဲ့ဆိုင်ကန်းတဲ့နေအချို့ဟာပြီးခဲ့တဲ့နှစ်အောက်တိုဘာလကအကွက်ကြောင်းတွေဖြစ်ပေါ်ခဲ့တဲ့အတွက်မြေလွာနှိမ့်ချမှုတွေဖြစ်နိုင်တယ်လို့လည်းမြန်မာနိုင်ငံဘူမိသိပ္ပံအသင်းကကြေညာချက်ထုတ်ထားပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ